ok alo mẹ mình là ba cho nó đi nè nhà bây giờ nè tiếng Anh là gì đó ấy giờ tiếng Anh là được biết đấy mình bị đâu nhà đấy có mà nhiều quay xe đua mà cho nó đi bỏ nó quay xe đua mà bây giờ bóng theo mình rồi tiếng Anh là liu cho nó đi nè tiếng Anh là gì mà bây giờ nó phải bài đấy ok cho nó không giống mà cho nó find the group mà nó find the group mà cho nó thì mà menu variable find này ok nó ok final when mình cho nó thì mà open mà nó chỉ ra này mà cho nó browser này tập phơi ra mà nó cho nó đi nhà bộ đấy cho nó nó xem lão tòa đấy mà nó ok cho nó quét set đua này mà cho nó đi open số này thay ra mà rồi cho nó find the group phơi rồi thì cũng mình sẽ tòa lui ra mà nó để cho đấy là tòa lui ra mà nó ok ở đây cho nó đi đấy mà quét set đua này mà cho nó bóng thêm mà nó ok ở đây cho nó lui thay ra mà rồi cho nó đi nhà đi mà đi nhà liệu này là mà nó nhà outside nhà liệu cho nó này là mấy ví dụ cho nó thì mà nó cho nó mà open ra xí nó open ra lấy cho nó thay ra lại ok nó ai rồi cho nó thay mà rồi cho nó select bị lại mà nó ok đi nhà liệu mà mang chép bị lại mà nó ok ai cho nó thì mà đã liệu này là mấy open ra này là này cho nó đi nhà liệu đang vào thôi mà nó ok nó ok đi đây mà nó cho nó tôm nhà đấy command này cho nó thì mà nhà ấy thay luôn nhà rồi nó cho nó thì mà print preview and print quick print mà nó cho nó thì mà print thông mà rồi cho nó preview chứ mà rồi cho nó đi nhà liu đã liu select bị ra nó ok nó đã liu mang chip bị ra lại rồi cho nó thì mà print thông mà nó print thông mà rồi cho nó đã liu này lại đàn đang bây giờ cho nó đủ đi theo đang vào ngoài của nó mà nó rồi cho nó file nàyဝင်cho nó thì mà print vào toa vào nó thì lúc toa này rồi nó ok cho nó đi nhà liu mà command này thay ra mà rồi cho nó đủ đi command này thay ra mà rồi cho nó thì mà đã liu này lại đàn đi nhà đang vào ngoài của nó để chui thay ra làm nhiều mà thì mà nó ok nó đi nhà mà từ nó cũng thay ra này command này là xí vào nó thì mà save vào nó save số này là xí save số này là xí vào nó cho nó thì mà ok đã liu này lại mà rồi cho nó save vào nó ok nó đã rồi nó redo undo vào nó ok nó undo redo vào nó ok đã lấy lại xí vào nó đã rồi cho nó control Zပြန်ခေါ်တဲ့နေရာလေးပေါ့နော် okay เนาะ shortcut ကြီးနဲ့မသွားချင်ကျွန်တော်ဒါလေးနဲ့သွားလို့ရတယ်ပေါ့နော် okay okay ဒါမှမဟုတ်ကျွန်တော်ဒီမှာအများကြီးထည့်လို့ရတယ်ပေါ့နော်ကျွန်တော်ဒီမှာ new ပေါ့နော် new ဆိုတာနောက်ထပ်အသစ်ထပ်ခေါ်တာပေါ့နော် okay find လေးထပ်ခေါ်တာပေါ့ okay เนาะဒီမှာဆိုလည်းအများကြီး spelling စစ်တာလေးဒီမှာထပ်ထည့်လို့ရတယ်ပေါ့နော်ဒါဆိုဒါဆိုလည်းကျွန်တော်ဒါလေးထပ်ထည့်လို့ရတယ်ပေါ့နော်အနေကျွန်တော် ZTC ရအောင်เนาะဒါဆိုဇက်ကနေ AD အစင်လိုက်စီရဟာလေးပေါ့เนาะဒါလေးလည်းထပ်ပြီးတော့ပေါင်းထည့်လို့ရတယ်ပေါ့เนาะโอเคเนาะဒါမှမဟုတ်ပါဘူးကျွန်တော်ဒီထဲကဟာတွေမလို့ချင်ဘူးကျွန်တော်ထပ်ပြီးတော့ထည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ more command ဆိုတာရှိရယ်အဲ့ကိုကျွန်တော်တခြားဝင်လာမယ်ဆိုကျွန်တော်ဒီမှာအများကြီးကျွန်တော်ဒီမှာတွေ့မယ်เนาะ cap လောက်တာရေးကျွန်တော်တို့အများကြီးရှိရပေါ့เนาะโอเคဒီမှာအောက်မှာအများကြီးရှိသေးရယ်เนาะโอเคเนาะဒီမှာ spelling စစ်တာတွေ auto sum ပေါင်းတာရယ်เนาะကျွန်တော်ဒီနေရာတွေမှာလည်းရှိပါတယ်เนาะကျွန်တော်တီးတန်းထပ်ပြီးတော့ quest set 2မှာထပ်ထည့်ထားလို့ရတယ်ပေါ့เนาะကိုသုံးများတဲ့ command တွေကိုကျွန်တော်တို့ကိုလုပ်လို့ရမှာသုံးများတဲ့ command တွေကိုဒီထဲမှာထပ်ပြီးတော့ပေါင်းထည့်ထားလို့ရတယ်ပေါ့เนาะဒီ quest set 2ပါတယ်မှာโอเคเนาะကျွန်တော်တစ်ခုလောက်ထပ်ထည့်ကြည့်မယ်โอเคကျွန်တော် save app လေးထည့်ကြည့်မယ်เนาะ save ဆိုတော့ကျွန်တော်ဒီမှာဆိုတော့ဒါ save ပေါ့เนาะ save ဆိုတော့ကျွန်တော်တို့ငကိုရှိတဲ့နေရာမှာပဲစေရပါတော့ကျွန်တော်စေရဆိုတော့နောက်ထပ် file နောက်ထပ်နေရာပြောင်းပြီးစေရပါတော့ file တစ်တက်စေရပါတော့အဲ့ဒါလေးကျွန်တော်တက်ထည့်လိုက်မယ် okay เนาะဒီမှာစေရဆိုတာလေးနှိပ်လိုက်မယ်ပြီးစေရဆိုတာလေးကိုကျွန်တော်တို့ထည့်မယ်ပေါ့နော်ဒီ quiz set 2ပါတော့ပေါင်းထည့်မယ်ပေါ့နော်အဲ့ဒါဆိုကျွန်တော်တို့ဒါလေးကို select ပေးမယ်ပြီးတော့ကျွန်တော်တို့ app ဆိုတာနှိပ်မယ်เนาะ app ဆိုတာနှိပ်လိုက်မယ်ပြီးတော့အဲ့ဒါဆိုကျွန်တော်တို့ဒီမှာဒီထဲကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီထဲရောက်သွားပြီเนาะ quiz set 2ပါတော့ရောက်သွားပြီအဲ့ဒါဆိုကျွန်တော် okay ကိုနှိပ်လိုက်မယ်အဲ့ဒါဆိုကျွန်တော်ဒီမှာကြည့်လိုက်ပါကျွန်တော်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဆေးရပေါ့နော်โอเคဆေးအောင်နေလိုက်မယ်ဆိုကျွန်တော်တို့ဒီမှာfile တက်ထပ်ဆေးလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာနာမည်ပေးပြီးတော့เนาะဒါတော့တော်တော်များလဲတည်ပြီးသားဖြစ်မှာပါโอเคเนาะโอเคအဲ့ဒါကျွန်တော်တို့ဒီမှာဆေးရတက်ပေါ်လာပြီเนาะတချို့ကြလဲကျွန်တော် shortcut key နဲ့သွားတယ်ပေါ့နော် shortcut key ဆိုတော့ app tray ပေါ့နော်ဒါတော့ကိုကြိုက်တာနဲ့သွားလို့ရပါတယ်เนาะโอเคဒါမျိုးလေးကျွန်တော်တို့ကိုသုံးများတဲ့ဟာလေးဒီ square set 2ပါလေးမှာကျွန်တော်တို့အများကြီးထပ်ထည့်ထားလို့ရတယ်ပေါ့နော်โอเคเนาะโอเคကျွန်တော်တို့ဒီထဲမှာထပ်ပြီးတော့မှာထည့်လို့ရတယ်ပေါ့နော်ဒါကျွန်တော်မထည့်ပြတော့ဘူးเนาะဒါကိုသုံးပြတဲ့ဟာလေးဒီမှာရွေးပြီးထည့်ပေါ့နော်ဒီမှာဆိုရင်ကျွန်တော် column ဖြတ်တာရှိမယ်เนาะโอเคเนาะ
ပုံမှန်ဆိုကျွန်တော် column ဖြတ်ရင်ကျွန်တော်ဒီမှာဒီမှာ select ပြီးဒီမှာ right click နှိပ်ဒီမှာ delete ပေါ့နော်ဒါမှမဟုတ်လည်းကျွန်တော်ဒီကနေသွားပြီး delete ပေါ့နော်ကျွန်တော်ဒီမှာ row ဖြတ်မယ်ကျွန်တော် sheet တွေဖြတ်မယ် okay နော်ဒါမျိုးလေးပေါ့နော်ကျွန်တော်ဒီမှာထည့်ထားမယ်ဆိုရင်ကျွန်တော်တို့ဒီထဲမှာထည့်ပြီးပေါင်းထည့်ထားမယ်ဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်တည်းနဲ့တွားလို့ရတယ်ပေါ့နော်ကိုကြိုက်တဲ့ဟာလေးနော်ဒီမှာကိုသုံးပြီးမှဆိုဒီမှာတစ်ချက်နှိပ်လိုက်တယ်နဲ့ဒါမှာပြတ်သွားပြီပေါ့နော်โอเคဒီလိုမျိုးလေးပေါ့နော်ကျွန်တော်ဘယ်အားဖြစ်တာမှမဟုတ်ပါဘူးကျွန်တော်တို့ဘယ်အားဖြစ်ပေါ့နော်ကိုသုံးများတဲ့ဟာတွေဒီမှာထည့်ထားပေါ့နော်โอเคနော်ဒါတော့အသုံးများတဲ့ command တွေပေါ့နော် command တွေကိုကျွန်တော်ဒီမှာ popular command မှာပြပေးထားတာပေါ့နော်ကျွန်တော်ဒီမှာ all command ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာအများကြီးเนาะ agent နဲ့ပတ်သက်တဲ့ဟာဆိုင်တဲ့ command တွေအများကြီးဒီမှာပေါ်လာပြီပေါ့နော် okay เนาะဒါကတော့ကျွန်တော်တို့ overall ပေါ့နော်အကုန်လုံးပေါ်လာပြီ okay เนาะ okay ကျွန်တော် popular command ဆိုတော့ကျွန်တော်တို့အသုံးများတဲ့ command တွေပေါ့နော်လူသိများတဲ့ command တွေကိုကျွန်တော်ဒီထဲမှာ popular command ထဲမှာကျွန်တော်တို့ထည့်ထားတယ်ပေါ့နော် okay เนาะဒါအောင်မှကျွန်တော်တို့ထည့်ချင်တယ်ဆိုရင်ဒီမှာ select ပြီး f ရဲ့ပြီး okay ပေးလိုက်ပါเนาะကျွန်တော်ဆွမ်းနာလုပ်ရတဲ့အတိုင်းပါပဲ okay เนาะokay ဒီလောက်ဆိုတော့ကျွန်တော်တို့ကိုသုံးများတဲ့ command တွေကိုဒီမှာပေါင်းထည့်တက်လောက်ပြီးတော့ကျွန်တော်ပြောနေမှာเนาะမလိုချင်တော့ဘူးဆိုတော့ကျွန်တော်တို့ဒီမှာမလိုချင်တဲ့ဟာလေးကိုကျွန်တော်တို့ဒီမှာကာစာထောက်လိုက်ပါပြီးရင်ကျွန်တော်တို့ right click နဲ့ကျွန်တော်တို့ဒီမှာ remove from quick set toolbar ပေါ့เนาะဒါလေးကိုနှိပ်လိုက်မှဆိုရင်ကျွန်တော်တို့ပျောက်သွားပြီပေါ့เนาะ okay เนาะပြန်ခေါ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာပေါ့เนาะဒီထဲမှာမရှိရဆိုကျွန်တော် more command နဲ့မှာတွားရှာကြည့်ပေါ့เนาะ okay เนาะကျွန်တော်ဒါလေးကိုပြန်ထည့်ထားလိုက်မယ်ဒါလည်းကျွန်တော်ရဲ့စိတ်ကြိုက်ပုံစံပေါ့เนาะ okay เนาะဒါဟုတ်ပါဘူးကျွန်တော်တို့ကိုအသုံးပြုခြင်းနဲ့စိတ်ကြိုက်command တွေကိုကျွန်တော်ဒီပုံမှာထည့်ထားပါเนาะကိုအသုံးများတဲ့ command တွေဒီပုံမှာထပ်ပြီးတော့ထည့်ထားလို့ရတယ်ပေါ့เนาะဒါကတော့ကျွန်တော်ထည့်တဲ့ပုံစံလေးပေါ့เนาะ okay okay ဒီလောက်ဆိုရင်ကျွန်တော်တို့အသုံးများတဲ့ command တွေကိုquick set toolbar မှာပေါင်းထပ်တက်လောက်ပြီးတော့ကျွန်တော်တို့မျှော်လင့်ပါเนาะ okay ဒီနေ့သင်ခန်းစာလေးကတော့ကျွန်တော်တို့ဒီလောက်ပါပဲเนาะကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါเนาะဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ် okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ